ကဲအားလုံးပဲမြင်လာပါဗျခုနသားများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤတမ်းပါခြင်းရှိကြပါစေဒီနေ့တော်လည်းမင်္ဂလာတရားတော်နဲ့အညီကြံ့နေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဗျကဲဒီနေ့မှာကျွန်တော်ပြောပြပေးချင်တာတွေကခုနသားများအားလုံးလည်းတသက်တာကံအနေအမြင်နေထားဖို့ပြောပြမှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့ပြောပြချင်တာကဒင်းကုန်တွေတာမိတွေကဘဝအစကလည်းဘဝနေဝင်ကြီးအထိတသက်တာကံအနေထားကျူစားရင်းနဲ့တွက်ပြီးတော့ပြောပြီးမှဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့ကတနေ့တစ်ခါတွက်ပြီးတာလည်းမဟုတ်တော့ဒီသေးကြကြတော့ထွက်လာမှာမဟုတ်ရေကူကသဘောလေးတွေပဲထွက်လာမယ်အကုန်လုံးလည်းတိတိကျကျမှန်မယ်လို့ကျွန်တော်မဆိုလိုဘူးဒီနေ့ဦးနေသားမီတွေအားလုံးကိုချုပ်ပြီးပြောပြရတာဖြစ်တဲ့အတွက်သူတို့ရဲ့မွေးဖွားတဲ့ဇာတာသူတို့ရဲ့ကံအနေထားသူတို့ရဲ့ကုသိုလ်အနေထားရင်းနဲ့တရားတော်နဲ့ကွဲလွဲမှုတွေကတော့အများကြီးရှိနိုင်တယ်ဆိုတော့တော့သိထားပါပဲဆောက်အောင်ဗျာဒီဦးနေသားမီတွေရဲ့မွေးစားကလည်း6နှစ်အတွင်းတင်းကုန်တွေဂျုံမှာအိတ်တဲ့အချိန်ကာလဒီအချိန်ကာလမှာတင်းကုန်တွေသားသမီးတွေနဲ့ငွေကြီးနဲ့ပတ်သက်ပြီးကံတွေတအားကောင်းတယ်။ငွေကြီးနဲ့ပတ်သက်ပြီးကလေးကဘလို့ကံကောင်းတာလဲဆိုတော့ဒီကလေးမွေးတဲ့အချိန်မှာမိဘတွေစီးပွားရေးရှာလို့အဆင်ပြေတာမျိုးငွေကြီးနဲ့ပတ်သက်ပြီးရှာလို့ဖွေလို့အဆင်ပြေတာမျိုးကလေးနဲ့ပတ်သက်ပြီးအလူအတန်းတွေပြူရတာမျိုးတွေကလေးကြောင့်အထီတွေပေါက်တာမျိုးတွေနော်ကလေးရွေးချယ်ပြီးတဲ့ထီလက်မှတ်ကိုထိုးလို့ထီကန်ဆန်းလို့ပေါက်တာမျိုးတွေကြောင်ရတတ်တယ်နောက်ပြီး view ဆက်ဖို့ကတော့မွေးစားကလည်း6နှစ်အတွင်းကလေးကိုအမြင့်တက်တာမျိုးတွေလေကားတက်တာမျိုးတွေကိုတက်နိုင်တော့သတိထားပါလေကားတက်ပြီးတော့လေကားကလိမ့်ကြလို့လက်တွေ6တောက်တွေနာတာအဆက်လွဲတာမျိုးတွေစသည်ပဲခြေတွေလက်တွေကျိုးတာမျိုးတွေဒီလိုမျိုးလေးတွေကဖြစ်တတ်တယ်တင်းကုန်တွေသားသမီးတိုင်းမဟုတ်ဘူးဆိုပေမဲ့မွေးစားကလည်း6နှစ်အတွင်းတင်းကုန်တွေသားသမီးတွေကအလွန်ပဲအဖြစ်များတာကိုကျွန်တော်တွေ့ရတယ်အဲဒီတော့ view ဆက်ပါမိဘရဲ့အနေနဲ့6နှစ်အတွင်းမှာကိုယ်ရင်းနှီးငယ်ကတင်းကုန်တွေသားသမီးပါတယ်ဆိုရင်တင်းကုန်တွေသားသမီးကိုလလစပဲပြစ်မထားဘူးကျွန်တော်ဒီညကနေပြောခြင်းနဲ့အဲ့လိုလေကားပွားလိုက်ကြတာလို့အမြင့်ကောက်ကတက်တဲ့ကလေးအချင်းချင်းသတိထားပါတပင်ပေါ်ရပါတက်လို့နော်အဲ့ဒါပြုတ်ကြလို့ခြေလက်နာတာခါနာတာဒီလိုမျိုးလေးတွေလည်းဖြစ်တတ်ပါတယ်ကဲ6နှစ်ကျော်လို့9နှစ်ကနေအသက်21နှစ်အတွင်းကတော့စဉ်းစားကြည့်ရင်ဒါပညာရေးကာလပေါ့ပညာရေးနဲ့ပတ်သက်ပြီးဒီချိန်ဟာဒါကြောင်းချိန်ဖြစ်တဲ့အတွက်အဲ့တော့ဒီကာလမှာပညာရေးနဲ့ပတ်သက်ပြီးကလေးကကြည့်တော့ကောင်းပါတယ်ကောင်းတယ်ဒါပေမဲ့ကလေးရဲ့ကံမှာပညာရေးကိုကံကညံ့အောင်လို့ဖန်တီးနေတဲ့အချက်လေးတွေရှိတယ်အဲ့ဒါကတော့ခလေးဒီလိုကာလတွေမှာအခုအကြောင်းတစ်ကြောင်းမှာကွာတန့်နေပြီအဆင်ပြေနေပြီဆိုတာမှမိဘတွေကကိုယ့်ရဲ့အလုပ်ယာယူကြတော့လည်းကောင်းအကြောင်းမျိုးကြတော့လည်းကောင်းနေရာဒေသတွေပြောင်းသွားလို့ခလေးပါလိုက်ပြောင်းရတယ်အဲ့တော့ဟိုမှာအသားကျနေတဲ့ခလေးကဒီဘက်မှာအကြောင်းအသက်ပြောင်းပြီးတော့အတ်ခံပြီးထားတဲ့အချိန်မှာနေရာအသက်ဆီယာမအသက်ဘော်ဒါငယ်ချင်းအသက်နဲ့နေရာအချိန်မှာခါကြရင်အဆင်မပြေတဲ့အပိုင်းတွေရှိတယ်အလိုမျိုးအညံ့လေးတွေကြုံရတာပေါ့ပလိယတနေရာမှာအထိုင်ထားပြီးတော့တေချာပညာရေးကိုတွန်းအားလေးပေးမယ်ဆိုရင်တော့အလုံးမဲကောင်းတာကိုကျွန်တော်တို့ကတွေ့ရတယ်เนาะအဲ့ဒါလေးကိုတော့ဂရုစိုက်ပေးပါလို့ပထမအနေနဲ့ပြောခြင်းနဲ့ကဲဒုတိယအချက်အနေနဲ့ကဘာတွေရှိလဲဆိုတော့ခလင်းငယ်အတွက်21နှစ်မတိုင်ခင်မှာတတိထားတဲ့ ਨੇ တဲ့ဘာလဲဆိုတော့အချစ်ရေးကိစ္စမချစ်တဲ့လူတွေကိုသွားချစ်မိတတ်တယ်တဲ့ကိုထက်အသက်အရင်ကြီးတဲ့လူအဲဒါမို့ကိုနဲ့ရှင်မျိုးနိဇတ်တော်တော်တယ်နည်းနည်းတော့ဝီးရဲအဲ့လိုကိုမချစ်တင်ဘူးပေါ့ဒီလူဟာကိုနဲ့မိဘအတိုင်းဝိုင်းကလက်မခံနိုင်ဘူးမချစ်တဲ့နယ်လူမျိုးကိုတွားပြီးတန်ဝန်းနေဖြစ်မိတတ်တယ်အဲ့ဒါလေးတွေကိုမိဘတွေအနေနဲ့သတိထားပါနော်တစိမ့်လိမ်မတူသူတွေနဲ့အရန်ကြီးလက်လွတ်စပယ်ထားတာမျိုးတွေမလုပ်ပါနဲ့အဲ့ဒါလေးကိုတော့သိထားစေခြင်းနဲ့ကဲကျွန်တော်21နှစ်ကျော်လို့ပညာရေးအနေထားရေကျော်ဝိုင်း22နှစ်ကနေစပြီးတော့29နှစ်အတွင်းကဒါလုပ်ငန်းဝင်တွေဝင်ပြီးစားပြီးတော့เนาะအခြားဘ ഹു ဒုတပညာတွေလည်းသင်ကြပြီဒီလိုကာလတွေမှာကလုံးတလောက်ကအကျိုးကျေးဇူးမခံစားရတာမျိုးတွေတော့ရှိတယ်လုံးတော့လုံးနေတယ်ကိုယ့်ရဲ့လုပ်ငန်းရှင်ကိုယ့်ရဲ့အထက်လူကြီးကအတိမတ်ပြုမခံရတာမျိုးတွေဖြစ်တတ်တယ်ကိုယ့်ရဲ့လူကြီးကိုယ့်ရဲ့ဆရာသမားတွေရဲ့မိမိအပေါ်အားမရတာမျိုးတွေလည်းကြုံရတတ်တယ်စသဖြင့်ဒီလိုမျိုးအညံ့လေးတွေကတော့တွေ့နေရပါတယ်အဲ့တော့မိမိကတော့လုံးတလောက်ထင်တလောက်မထုံးပေါ့ဘူးကျိုးတော့ကျိုးစားနေတယ်မိမိလိုချင်တဲ့ပန်းတိုင်းမိမိလိုချင်တဲ့ရည်မှန်းချက်မိမိလိုချင်တဲ့ရည်ရွယ်ချက်တွေပြည့်မိဖို့ကတော့ခဲရင်နေတာမျိုးတွေ့ရတယ်နော်ဒါပေမဲ့29ကျော်လို့30ရာနဲ့46ကာလအတွင်းကတော့အသက်35နဲ့အသက်46ကတင်းတင်းကိုနေသားမေးတွေ့တယ်ကျွန်တော်ကတော့အကောင်းဆုံးအချိန်လို့ကိုယူဆတယ်တော်တော်များများကိုလေးလာစမ်းစစ်ကြည့်တဲ့အခါမှာအသက်30ကနဲ့46ကတင်းကိုနေသားမေးတွေတော်တော်ကံကောင်းကြတာများတယ်ကံဘလို့ကောင်းကြလဲစီးပွားရေးတွေမှာကိုယ်ပိုင်ဘောကကိုယ်ပိုင်ဟန်နဲ့တိဆောက်ခွင့်တွေရနေပြီ။နော်ကိုယ်ပိုင်ရည်ချင်းနဲ့ကိုယ်ပိုင်ဆန်းဆာရီထုတ်ဖျားခွင့်တွေရနေပြီ။မိမိလုပ်ချင်တဲ့ဟာတွေကိုလုပ်ခွင့်ရနေပြီးတော့ရည်မှန်းချက်တွေကိုလည်းပြည့်မီအောင်ဆန်းဆောင်နိုင်ပါလိမ့်မယ်။နော်
စီးပွားရေးနဲ့ပတ်သက်ပြီးလဲထူထောင်နိုင်တဲ့အထိအစီးပွားရေးအသစ်တွေအိုးပိုင်အိမ်ပိုင်ကားပိုင်ရနိုင်တဲ့အထိကိုကံရဲ့တွန်းအားပေးမှုတွေရှိတယ်။ကိုပိုင်ဟန်ကိုပိုင်အလုပ်ကိုပိုင်ရွယ်ချက်တွေနဲ့အောင်မြင်အောင်ပြည့်မြအောင်လုပ်ဆောင်နိုင်တာကိုကျွန်တော်တို့တွေ့ရပါတယ်။အဲ့တော့စူးစမ်းရမယ့်အရာအားထင်လိမ့်မယ်။မိမိဖြစ်ချင်တာတွေဖြစ်ခွင့်ရမယ်မိမိမွေးစားကနေ29နှစ်ထိရည်မှန်းထားတဲ့ရည်မှန်းချက်တွေပြည့်မြောက်လာတတ်တယ်မိမိလိုချင်တဲ့အိမ်အောင်ဘက်မျိုးတွေရတတ်တယ်အချစ်ရဲ့အိမ်အောင်ကြီးကို29နှစ်ထိမိမိအနေနဲ့စိတ်တိုင်းမကြခဲ့ဘူးညံ့ခဲ့တယ်เนาะအချစ်ရဲ့မှာမိမိလိုချင်တဲ့အနေထားမျိုးမရခဲ့ဘူးအသက်29ထိကအချစ်ရဲ့မှာအဖို့ထိတ်လေးတွေများတယ်တူးထက်မကတဲ့အချစ်မျိုးတွေကြုံရတယ်မိမိအပေါ်အနွန်တာမခံတဲ့မိမိကိုစိတ်မရှိတဲ့လူမျိုးတွေတွေ့ခဲ့တယ်ဒီလိုမျိုးဟာတွေကိုကြော်လွားပြီးအသက်30မှာအချစ်ရဲ့အိမ်တော်ကြီးမှာစဉ်းစားမယ်ဆိုတော့အိမ်တော်ကြီးကံကောင်းကြတာများတယ်အကုန်လုံးမဆိုလို့ဘူးဆိုပေမဲ့တော်တော်များများကအသက်30နဲ့46အတွင်းမှာအိမ်တော်ပြုတ်မယ်ဆိုရင်အိမ်တော်ကြီးကံပိုကောင်းတာကိုတော့တွေ့ရတယ်အကုန်လုံးတော့မဟုတ်ပေမဲ့တော်တော်များများကတော့ရာခိုင်နှုန်းများပါတယ်ဒါလေးကအထက်စဉ်းစားကြတစ်ချက်ဖြစ်တဲ့အတွက်ပြောပါတယ်ဒါကြောင့်30နဲ့46ကိုတင်းရီသားကြီးတွေအားစိုက်ပါလို့ကျွန်တော်ဒီနေရာကနေပြောချင်ပါတယ်ကိုကအသက်30ပြည့်တော့မယ်ဆိုရင်တေချာပလန်တွေဆွဲပြီးစတင်ပြီးလုပ်ကြိုင်ပါကဲ46ကြော်ပြီးတော့49နဲ့56တိ10နှစ်တာကာလเนาะဒီကာလကတော့ဇာတာရှင်တွေအနေထားနဲ့အလုပ်စီးပွားတွေကြည့်တော့ထူးခြားတာညံ့နေတာမတွေ့ဘူးကောင်းတယ်ငွေကြေးလည်းထင်တယ်လို့တော့မညံ့ဘူးအဲ့ဒီကာလမှာညံ့တာထူးထူးခြားခြားအိမ်တော်ကြီးတော့ညံ့တယ်အိမ်နွေးကြီးတော့ညံ့တယ်ဒါသမီးကြောင့်ပူပန်ရတာမျိုးတွေရှိတယ်49နဲ့56ဆိုတော့ဒါအသက်ကြီးပြီလို့တော့ပြောလို့ရတယ်မဟုတ်ဒီချိန်ကြမှာအိမ်တော်ကြီးနဲ့ပတ်သက်ပြီးတောကရောက်လာတာအိမ်တော်ဘက်နဲ့ကွဲကြပြဲကြရဲ့ဖြစ်တာကိုယ့်ရဲ့အိမ်တော်ဘက်ကအိမ်တော်ကြီးအနေထားမှာခြေလန်းနေမှာပြီးအိမ်တော်ကြီးဖောက်ပြန်တာဒီလိုမျိုးတွေဖြစ်လွယ်တာဖြစ်တဲ့အတွက်ကိုကကိုယ့်ရဲ့အိမ်တော်ဘက်ပေါ်စောက်ကြည့်တတ်ဖို့လိုပါတယ်ကိုယ့်ဘက်ကိုပေါင်းတင်းသွင်းတတ်ဖို့လိုပါတယ်ပြောတဲ့ဆိုတဲ့ဖို့အများကြီးလိုတယ်လို့ပြောချင်ပါတယ်ကိုကိုယ်တိုင်နဲ့မဖောက်ပြန်နဲ့ကိုယ့်အိမ်တော်ဘက်ဖောက်ပြန်နေတယ်ဆိုလဲကိုဘယ်လိုထိန်းသိမ်းရမလဲဆိုတာလေ့လာပါတာသီးတွေကိုလက်လွတ်စပယ်မထားနဲ့တာသမီးကြောင့်ပူပန်ရတာစိတ်ဆင်းရဲတာမျိုးတွေအလွန်ဖြစ်လွယ်တဲ့ကာလလို့ပြောကြပါတယ်။ဒါလေးကအဓိကဖြစ်တဲ့အတွက်ဒါ ਉਹ ပဲကျွန်တော် UTV ပြောတာပါ။အဲဒီတော့ကျွန်တော်တို့က56ပြည့်သွားရင်59 59နဲ့အသက်80ကျော်လောက်အထိထားတော့ဒါကျွန်တော်မပြောတော့ဘူးအတိအကျ59ငါနဲ့စပြီးဘဝနေဝင်ချိန်ကာလအထိကဇာတာရှင်အနေထားနဲ့ဘာတွေဖြစ်နိုင်လဲကျွန်တော်တို့ကြည့်တော့ဒါအသက်ကြီးပိုင်းကာလကိုအဲ့တော့ဦးသာတာအနေထားနဲ့တယောက်နဲ့တယောက်နဲ့တော့မတူနိုင်ဘူးမူလဇာတာအရာဒါပေမဲ့ရေဘူးကအဖြစ်တော့80ရာခိုင်နှုန်းကတင်းနှင်းကုန်တွေတာမီးတွေအတွက်ဘဝနေဝင်ခြင်းကအကောင်းကြတာများတယ်ကောင်းကြတာများတယ်အဲ့တော့59ကစပြီးတော့ကောင်းတာတွေကဘာတွေကောင်းနေလဲဘာတွေညံ့နေလဲသုံးသက်ကြည့်တဲ့အခါမှာညံ့နေတဲ့ဟာတွေကနှစ်ချက်တွေ့ရတယ်နံပါတ်1ချက်ရံအတိုက်ခံရံပေါ်တယ်ရံနေရံများတယ်ကိုကိုမနာလိုတဲ့လူတွေအပုတ်ချမဲ့လူတွေရံပြောကွာအတင်းအဖွဲဒီမှာเนาะလူမှုရေးအတင်းအဖွဲရေးပရာဟိတအတင်းအဖွဲဒီဒီလူဒီမှာကွာဥဆောင်ဦးရဲ့လုံနေကိုမနာလို့အပုတ်ချပြီးတိုက်ခိုက်ချင်တာရှိတယ်ကိုနေရာကိုလူကျင်လို့ပြဿနာရှာတာမျိုးတွေတွေ့ရတယ်အဲ့တော့တတ်နိုင်တယ်များကျွန်တော်က59ကြော်သွားရင်မလုံလို့ရတယ်ဆိုရင်တတ်နိုင်များရှစ်ထွက်လုံဆောင်တာမျိုးတွေမလုံနဲ့တော့လူမှုရေးစီးပွားရေးဒီမှာရှစ်ထွက်လုံဆောင်တာတွေမလုံနဲ့တော့တတ်နိုင်တယ်များနောက်ွယ်ရနေပြီးတော့ပဲ့ကင်တာမျိုးတွေလုပ်ပါလို့ကျွန်တော်ကမှားခြင်းတယ်အဲ့ဒါကတော့ကို့အတွက်ပူကောင်းပါတယ်နောက်ညံ့တဲ့တစ်ချက်ကကျမ်းမာရေးပါကျမကြီးကဘလို့ညံ့တာတော့အရင်ကိုလုတ်ခဲ့တဲ့ကိစ္စတွေရဲ့အကျိုးဆက်အလွန်အကျွအစားအသောက်တွေကိုစားခဲ့တာမျိုးတွေအရက်ကိုအလွန်ကျွန်းတောက်ခဲ့တဲ့ကိစ္စမျိုးတွေပေါ့နော်ကွန်အလွန်ဆွန်စားခဲ့တာတွေစလိတ်အလွန်ကျွန်းတောက်ခဲ့တာတွေစသဖြင့်ဒီလိုမျိုးအလွန်အကျွန်းမကောင်းတဲ့ဟာတွေအလွန်အကျွန်းလုတ်ခဲ့တဲ့ကိစ္စတွေရဲ့ဒဏ်ကိုကအခုကစပြီးခံစားတတ်တာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ကအသက်59နဲ့စပြီးတော့ဘဝနေဝင်ချိန်အထိမှာမနာလိုအတိုက်ခိုက်တွေများတယ်ဆိုတာသိတာပါ။ကျမကြီးကအရင်ဖြစ်ခဲ့မှုတွေရောဂါဝေဒနာဟောင်းတွေပေါ်လာတာမျိုးတွေခုနပြောလို့အလွန်အကျွံစားခဲ့တဲ့ကိစ္စတွေအားနဲ့အခုရောဂါတွေပြန်ပြီးဖြစ်စီတာမျိုးတွေဒီလိုမျိုးတွေအလွန်ပဲကြုံရတွေ့ရတတ်တယ်ဆိုတော့သိတာဈေးချင်ပါတယ်။ကဲနောက်ဆုံးတော့တင်းကြွေသားမျိုးတွေအားလုံးတွေးဆဆင်ခြင်နိုင်မလို့ယုံကြည်ပါတယ်ဗျ။